1 0တော့မချလောက်ဘူး2 1နောက်ဆုံး၄သိန်းကျန်တယ်ဒီမှာတက်တက်ပါတယ်တီးကို1 2သိန်းတော့လည်း4ရက်လုံးကျန်တယ်ဆိုအနေထားပါ let's go လေးသိန်းအဲ့လိုညီတော်ရောတီးကိုဘာဖက်ညမှာတော့ရောဒီဘက်ကစား တီးကိုထက်လာကြည့်တယ်တီးကိုတိုင်ပါ တီးရောတိုင်းပတ်သွားပြီအားဆိုတီးရောတိုင်းပတ်သွား တီးကိုတက်ချတယ်ထုတ်ခဲ့ပြီအဲ့ဒီဘက်လည်းကောင်းကောင်းဒီဘက်လာလို့မရဘူးဗျာ ဝိုင်းကြီးကတော့ကောင်းပါပြီလေမင်းဝိုင်းကြီးကတော့ကောင်း ဟိုတီးကိုအဲ့ဒီဘက်လည်းတက်ပြလို့မရဘူးတက်ပြရင်ကိုစေးတော့ထုတ်မှာ သူ့မှာဟုတ်တယ်ကျွန်တော်ကိုဆင်းပါကျွန်တော်ကိုဆင်းပါပြီ လုံးလို့မရလုံးလို့မရဒီအဲ့ဒီဘက်ပဲကြည့်ရမှာချက်ချင်း ဟုတ်တယ် မင်းချတာဟာလာပြီ ဘူးဖို့တဲ့ကောင်လည်းအချပြီเนี่ยကျွန်တော်အဲ့တသိန်းပဲကြည့်ရမှာလို့ဒီပြောသလိုပဲကျွန်တော် တော့တော့ပေးလိုက်တာဗာအရေးမြင့်နေတာ ဒီလေးတွေ ဒီကတော့ရခကြောက်တော့ပေးလိုက်တော့တော့ပေါ်တော့ရောက်တော့ဘာမှမလုပ်ဘူးပတ်ပြက်အစ်ချီမေတော့ခိုင်းဝင်ပြီးတော့ပြင်ပြီးတော့တော့မထတော့ဘူး ဟာရစိတ်ကတော့အန်တော့ဖြစ်တော့တာ ဝိုင်းရက်ဝင်လာတာဝိုင်းရက်ကဒီအိမ်ထဲကိုမင်းတို့ကိုလူကမှတော့ဟိအောင်နေရိုးကြီး ရိုးစပုတ်ထဲမှာကောင်းသေးတယ်တော်သေးတယ်ရိုး ခြေကြောင်းတော့တော်သေးလို့ဟိုဟိုဟေးဒီနေအောင်မသိဘူးတော့ထွက်ထူတော့မင်းတို့ ဟုတ်တယ်ရိုးရနေက ကောင်းတယ်ကွာရောရိုးရမိုက်တယ်ဘာနဲ့ပြန်ဒီဘက်ကောက်ထားတာရောမင်းဝါတွေကမကူတွေက ခက်ချတာတော့တူးပြီးတော့နည်းနည်း ready ရ ကေးဖန်တာရောဘာနဲ့ nice ကွာကောင်းတယ်ကွာ ဒီလိုရှင်ကြီးလည်းငါပုံပြန်ကြီးရလေး ဘာနဲ့ကမင်းတော့ပြရမှာလည်းဒီဟမ်းမန်းနဲ့အပြည့်တော့အပြည့်စုံပဲကြ တူအောင်နေတယ်အဒီဘေးကလည်းအဲ့ဒါပဲချောင်းလို့ရမှာရှေ့တက်တဲ့ထုကန်မှာစိတ်ကတော့ထုတော့မှာ အဲ့ဒါမှတာရှုပ်လာမတော့တာဒီလိုဖြစ်နေတာ သူပဲကိုလည်းသူပဲဖြစ်သွားပြီကွာကြားလိုက်ဘာရက်ခွတ်ဖြစ်တာ နေတော့ပါကြီးဟောင်းတော့ရှင်းရတယ် ဟာဘာနဲ့နော်ကျွန်တော်ပြန်ကြည့်ရတာဆိုအနေထားမှာပဲပြန်ကြည့်ရရင်ရသလိုပဲကျွန်တော်ကဲအို OP ကန်တက်တဲ့အတိုင်းပဲကဲအိုစော်လာတော့မနဲ့လိုက်ပြီးတော့မင်းချောက်ကမ်းမကြောက်ရတာပြန်ကြည့်ကျွန်တော်တရားတော့ကိုစော်လို့ရတယ်ဒီခက်က ဟိုခင်းပြီးတော့နောက်ကိုစမိုင်းထောက်ပေးရတယ်ရိုးရဲ့ရှေ့ကိုပြစ်ဖို့လုပ်နေတယ်။ကျောင်းတစ်ဖက်ကိုထိုင်နေကြတယ် ဟုတ်တယ် အသေးခုနေတယ် YG အကောင်းဆုံးပဲရုံးကလှုပ်ရှားပြနေခဲ့ပြီတကယ်ကိုပါတယ်လို့ပြန်ပြီးထိန်းပြီးဆောင်လာပြနေခဲ့တဲ့တက်မှာပတ်ပြီးတော့ ဒီတော့ ။ကောင်းတယ်ကောင်းတယ်ကောင်းတယ်ဟောပြီတော်လေးဂျာပွေးတော့စားမခံနဲ့မင်းတို့နောက်မှပြစ် ဟုတ်တယ် ။ကောင်းတယ်ရပြီ။ စတားပဲကိုပြောတယ်မလားကိုပြောတယ်မလား ဒီကိုတန်းတန်းနေပါရော တီးရတဲ့တန်နေပါပြီတီးရတဲ့တန်နေပါပြီ ။ရတယ်တရားတော့အောက်မှာတကောင်မကျန်တော့တာပဲ။ဘာလို့ဘာလို့အဲ့အပေါ်ပြန်ပြစ်ဖိချပါလိုက်တာပြီးတော့ဖိချပါလိုက်တော့ အဲ့ပေါ်ကပြန်ကြည့်နေကြပါလေအဲ့ဒါ